အလုံးပဲမင်္ဂလာပါအလုံးမြင်တွေ့တဲ့အတိုင်းမှာတဘုံတဘုံရွေးထားပါပြီအဲ့ဒီတဘုံ၄ရာတော့တော့ခတ်ထားပါတယ်အဲ့တော့ကျွန်တော်တို့ဒီ2ပောက်ချမ်းမှာရှိတဲ့ဒီမြင်တွေ့တဲ့ဒီနေရာလေးမှာလာလိုက်ပါ right click နှိပ်လိုက်ပါကျွန်တော်တို့ဒီအချက်တုံးချက်တွေးရမှာပေါ့နော်အောက်ဆုံး magic eraser tool ကိုပထမဆုံးရှင်းပြမှာအဲ့တော့အားလားလေးလက်ပလက်တစ်ချက်ထိလိုက်အခုလိုလေး selection ဝင်တော့နေဆိုရင်တွေ့က left click တစ်ချက်ထိလိုက်ပါဒါဆိုရင် background က automatic တွက်ခက်ပြတ် magic eraser ทูโพยဆိုရဲအတိုင်းပဲတို့ချက်ချင်းဖျက်ပြီးတော့တာဖြစ်ပါတယ်။တို့ကာလာတူတဲ့အရာတွေကိုဖျက်တော့တာဖြစ်ပါတယ်။ဒါတော့ဒီမှာဂျန်နေတဲ့ကာလာလေးလေးထပ်ပြီးဖျက်လိုက်တယ်။ဒါလေးပါပဲတူလောက်ကောင်းပြီဗျာကျွန်တော်ဒီ desktop ဘုံပဲနောက်ထပ်တစ်ခါပြန်ဆန်းတက်ရအောင်။အဲ့တော့ဒီ tool box ထဲကလာရဲလာပြီးတော့ဒီနေရာလေးမှာပဲ right click နှိပ်တယ်။ဒီ magic eraser tool ရဲ့အပေါ်ကဒီ background eraser tool ကိုပြန်ပြီးတော့ရွေးခြင်းပဲ။ left click တစ်ချက်နှိပ်ပြီး selection ရပြီဆိုရင်ဓာတ်ပုံကို zoom ဆွဲလိုက်ပါဆွဲပြီးတော့ကျွန်တော်တို့မြင်တွေ့ရတိုင်းမှာဒီထိုးလေးအပောင်းလက္ခဏာလေးနဲ့ဒီကဒီပတ်လန်းချောင်းတွေ့ရလန်းချောင်းတိုင်းမှာပတ်ရမှာဖြစ်ပါတယ်တကယ်လို့အုတ်ထုတ်แท้ကိုလာပတ်လိုက်မှဆိုရင်တူကတစ်ခါတည်းဖျက်တော့တာဖြစ်ပါတယ်အဲ့တော့ဒီဒီထိုးလေးကိုပြန်ပြေဖို့ control z နှိပ်လိုက်ပါအဲ့တော့ဒီပတ်လန်းဟာဒီအပောင်းလေးဟာဒီအပြင်ပတ်ပတ်လန်းနေကျွန်တော်တို့အခုလို့လေးသွားရမှာဖြစ်ပါတယ် piece အဆုံးလက်အတိပထမအဆုံးဒီလိုပတ်လန်းအဆုံးထိလိုက်ပတ်လိုက်ပါဘောနော် အဲ့တော့ကျွန်တော်တို့တဖြည်းဖြည်းနဲ့ကြွမ်းကျင်လာမှာပါစိတ်ရှိလက်ရှိနဲ့ကျွန်တော်တို့ဒါကိုတွားလာဖြစ်ပါတယ်တဲ့ပုံများများနဲ့လေ့ကျင့်ရမှာဖြစ်ပါတယ်အဲ့တော့ဒီဖြတ်တဲ့တူးလေးကနည်းနည်းစိတ်တိုင်းမချဘူးဆိုရင်ကျွန်တော်တို့ဒီ two option ပါတယ်ကျွန်တော်တို့ဒီလမ်းကြောင်းတစ်ခုကျွန်တော် zoom ဆွဲပြမယ်ဒီနေရာမှာကျွန်တော်တို့လှ chainId လို့ရတယ်လားခေပြက်ကကြီးလာတယ်ပေါ့နော်ကိုယ့်ရဲ့တမတ်မှုကကျွန်တော်တို့ဖြတ်တဲ့ဟာအတွက်အထောက်အကူဖြစ်မှာပါဒါကတော့ background erase tool အသုံးပြုနည်းပါလက်ရှိဒီတဲ့ပုံဝင်မှာကျွန်တော်တို့ထပ်ပြီးတော့ ดิทูบောက်แทะอ่ะดิแมจิอีริซาทูย้วยแมย้วยပြီးတော့เล็บကလေးတစ်ချက်ထိလိုက်မှာဒါဆိုရင်ဘက်ကရောင်းအဖြူကြီးကပြတ်သွားပြတ်ပြလိုက်ပြီဗောနော်အဲ့တော့ဒီအနေท่าရလာဖြစ်တဲ့အတွက်ကျွန်တော်တို့ move tool တစ်ချက်ယူပြီးတော့ control and tab လိုက်လ่ะတဘောကဇာရွက်တရွက်ခေါ်လိုက်တာဗောနော်โอเคပြီးလိုက်ပြီအဲ့တော့ဇာရွက်ကဒီခုမြင်တွေ့တဲ့အနေท่าလေးရပါဗောနော်ဒါတော့ဘာမှမလုပ်တဲ့အနေท่าဗောအဲ့တော့ဒီ server bar color လဲဆိုရင် foreground color အနေท่าရောက်နေဗောနော် background color အပြာရောင်ရှိနေဒီမှာ အဲ့တော့ကျွန်တော်ဒီ background color ထည့်ချင်းနေဖြစ်တဲ့အတွက် control နဲ့ delete နဲ့နှိပ်လိုက်ပါဒါဆိုရင်ဒီ background color ရလာပြီ window tab ထဲကိုပြန်လာပါ label တစ်ချက်ထိလိုက်ပါ arrange tab လာပါပြီးရင်ဒီ background ဒီ title particle လေးဆိုတော့ label တစ်ချက်ထိလိုက်ပါအဲ့တော့ ठी ပြီးတော့ဒီအနေအထားရောက်လာတယ်ဓာတ်ပုံကတခု selection ပေးရမှာဖြစ်ပါတယ်ကျွန်တော်တို့လိုချင်တာကဒီ output go so anyway, so so selection ไปพุโลบาเรอะแล้วปรทมอนิทัศน์มาแล้วดิกาล่ายื้อทาได้สายแยอนิทัศน์มา selection วินีมาปะเนาะだจังจรมูฟทูยื้อฉิပြီးတော့ဒီအုတ်ထုပ်အနေထားမာလက်ပတ်တစ်ချက်ထိလိုက်ပါဒါဆွင် selection ရပြီဆိုရင်ဒီအုတ်ထုပ်ကိုဒီပဲဆွဲထဲလိုက်ပါအဲ့တော့ဒီနေထားมาကြည့်มั้ยဆိုရင်ဒီအရည်လေးကိုတော့ပြည့်လိုက်ပြီးဒီမှာအဖြူရောင်လေးဂျန်နေတယ်ပะเนาะ background ဂျန်နေတယ်အဲ့တော့ကျွန်တော်တို့ဒီအရည်လေးကိုဖျက်တဲ့နီလံပေါ်ပြပါမှာဖြစ်ပါတယ်အဲ့တော့ပထမအဆုံးကျွန်တော်တို့ဒီ ဒီဘက်ဒုបောက်ချောင်းလာပါဘာရောအောင်ဆုံးဒီဘောမှာဒီနေထားမှာ right click နှိပ်ပြီးဒီ erisato ကိုရွေးချယ်လိုက်ပါအဲ့တော့တို့ကတော့ဒီဟာလေးကိုဖြတ်ထုတ်ဖို့အတွက်အတုံးဝင်ပါတယ်ဗောနော်အဲ့ဒါ zoom အတုံးပြပြီးစိတ်ရှိလက်ရှိကျွန်တော်တို့ဖြတ်တာလေးကျင့်อยู่ပါကျွန့်ကျင်ဖို့ကကျွန်တော်တို့ဒီဖြည်းဖြည်းလေးကျင့်อยู่ဖြစ်ပါတယ်ဒါတော့ erisato အတုံးပြတဲ့နီလန်းဖြစ်ပါတယ်အဲ့တော့နောက်ပိုင်းမှပြန်ဆုံးရအောင်ကျေးဇူးများတင်ပါလေ